မင်္ဂလာပါ။ဩဂတ်စ်လ26ရက်နေ့ညပိုင်းထိနောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါရမယ်။ကျွန်တော်ကတော့စိုးသူအောင်ပါ။ကချင်ပြည်နယ်ပူတာအိုမြို့နယ်မှာအချမ်းဘတ်စစ်ကောင်စီရဲ့စစ်ကြောင်းကို KIA ကကြားဖြတ်တိုက်ခိုက်လိုက်ပါရတယ်။ပလိတ်ထူရွာတိုက်ပွဲမှာ CDF မင်းတပ်တပ်ဖွဲ့ဝင်2ယောက်ကြာဆုံးခဲ့ရပါရတယ်။အုတ်ချုပ်ရေးမှုနဲ့စကားများတဲ့ကိုဝင်ဆောင်အမျိုးသမီးအဖမ်းခံလိုက်ရပါရတယ်။မဟာအောင်မြေကလူငယ်တွေကနေပြီးစေအုပ်စုကပြုလုပ်ထားတဲ့အသားအစီတွေကိုတွားရောက်ဖယ်ရှားခဲ့ပါတယ်။ကဲထုံကြီးနောက်ဆုံးရက်ကိုဂျိုးဘိုင်ဒန်ကအတည်ပြုပြီးနောက်အာဖဂန်ပြည်သူတွေရဲ့စိုးရင်စိတ်တွေပုံမှုကြီးထွားလာပါတယ်။ဒီအကြောင်းတွေပါဝင်တဲ့နောက်ဆုံးရပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါရမယ်။ပရမအုပ်ဆုံးရန်ကုန်မြို့ရဲ့အခြေအနေတွေကိုလည်းပြောပြကြမှာသေးတယ်။ရန်ကုန်တိုင်းဒေသကြီးမယန်ကုန်းမြို့နယ်ပါရမီလန်တလျှောက်နဲ့ချော်ရင်းကုန်းမီးပွိုင်အနီးအကြမ်းဖက်လက်နက်ကိုင်ရဲနဲ့စစ်သားတွေစောင့်ဆိုင်းနေတယ်လို့မျက်မြင်တွေ့ရသူတွေကမျက်စိမှောက်ကိုပြောပါရယ်ပါရမီလမ်းလျှောက်ရှိလမ်းကြားတွေထဲမှာပါအဆိုပါလက်နက်ကိုင်တွေကပုံကွယ်ပြီးတော့နေတဲ့ပုံစံမျိုးရှိကြောင်းလဲဆိုပါရယ်စစ်ကားတွေကလည်းတောလျှောက်သွားလာနေကြတယ်လို့မျက်မြင်တွေ့ရသူတွေရဲ့ပြောပြချက်အရသိရပါရယ်အကြောင်းရင်းကိုတော့မသိရသေးပါဘူးအခုတလောရန်ကုန်အပါဝင်မြို့ကြီးတွေတော်တော်များများမှာစစ်ကောင်စီကဖမ်းဆီးမှုတွေကိုခက်စစ်စိတ်ပြုလုံလာနေရလဲဖြစ်ပါတယ်ခမချင်းပြည်နယ်မင်းတပ်မျိုးကပလိတ်ထူရွာတိုက်ပွဲမှာ CDF မင်းတပ်တပ်ဖွဲ့ဝင်2ယောက်ကြာဆုံးခဲ့ရကြောင်းသတင်းရရှိပါတယ်။ဩဂတ်စ်လ25ရက်နေ့မနေ့ကဖြစ်တဲ့တိုက်ပွဲမှာကြာဆုံးခဲ့ရတာလဲဖြစ်ပါတယ်။တယောက်ကြာတော့ဝမ်ပိုက်ဒဏ်ရာနဲ့ကြာဆုံးခဲ့ပြီးပျောက်ဆုံးနေတဲ့နောက်တစ်ယောက်ရဲ့အလောင်းကိုဒီကနေ့နေ့လယ်ပိုင်းတော်ရင်တနေရာမှာရှာတွေ့ခဲ့ပါတယ်လို့ CDF မင်းတပ်တာဝန်ရှိတဲ့လူတစ်ယောက်ကပြောပါတယ်။ဒီကနေ့ပြန်လည်တွေ့တဲ့တပ်ဖွဲ့ဝင်ဟာအများထင်သာသလိုစစ်ကောင်စီတပ်တွေဖမ်းဆီးနှိပ်စက်ပြီးအသက်ခံရတာမဟုတ်ကြောင်းကိုလည်းသူကပြောပါရယ်အလောင်းကိုပြန်ရှာတွေ့ချိန်မှာကြည်တန်းရာတစ်ခုနဲ့သာတိုက်ဆုံးခဲ့တာဖြစ်ပါတယ်လို့ဆိုပါရယ်ပလိတ်ထူရတိုက်ပွဲနဲ့ပတ်သက်လို့ CDF မင်းတပ်ဘက်က2ယောက်ကြာဆုံးခဲ့ပေမဲ့အချမ်းဘတ်စစ်ကောင်စီဘက်ကအကြာဆုံးစီးရင်ကိုတော့မသိရသေးပါဘူးခင်ဗျကချင်ပြည်နယ်ပူတာအိုခရိုင်စွန်ဘရာဘုံမြို့နယ်တဲကတန်ကြာကြီးဝနာမှာဒီကနေ့ညနေပိုင်းစစ်ကောင်စီနဲ့ KIA တို့အကြားတိုက်ပွဲပြင်းထန်ခဲ့ကြောင်းဒေသခံတွေကသတင်းပေးပို့လာပါတယ်။ပူတာအိုဘက်ကနေဆင်းလာတဲ့စစ်ကောင်စီစစ်ကြောင်းကိုကချင်လွတ်လပ်ရေးတပ်မတော် KIA ကကြားဖြတ်တိုက်ခိုက်ခဲ့တာဖြစ်ပြီးစစ်ကောင်စီဘက်ကတိုက်ဆုံမှုများပြားနိုင်တယ်လို့ဆိုပါတယ်။မြောက်ပိုင်းတိုင်းစစ်ဌာနချုပ်ကစစ်လက်နက်ရိခါထောက်ပို့ရေးတပ်အမြောက်ထိုင်တပ်တွေကိုပူတာအိုနယ်မြေကန်တပ်ရင်းမှာအင်အားဖြည့်သွင်းထားတယ်လို့လည်းစုံစမ်းသိရှိရပါတယ်။လက်ရှိအချိန်မှာပူတာအိုမြို့မှာဒုံကျုံကြီးတင်းကျပ်ထားကြကြောင်းဒေသခံတွေကဖုံးနဲ့ပြောပြပါရယ်။နိုင်ဝက်ကြားတိုက်ပွဲဖြစ်ခဲ့တဲ့အတွက်တန်ကြာကြီးရွာကဒေသခံတွေကတော့လက်ရှိအချိန်မှာလုံရှာရန်ကြီးရွာကိုပြောင်းရွှေ့သိမ်းရှောင်နေကြရတယ်လို့လည်းသိရပါရယ်ခမ။ရန်ကုန်တိုင်းဒေသကြီးမော်ဘီမြို့နယ်အမှတ်3ရပ်ကွက်မှာနေထိုင်တဲ့ကိုဝင်ရှိလလွယ်ထားရတဲ့မတ်မျိုးမြင့်ဝင်ကိုဒီကနေ့ညနေ6နာရီလောက်ကစစ်ကောင်စီတပ်သားတွေကလာရောက်ဖမ်းဆီးသွားပါတယ်။အုတ်ချုပ်ရေးမှုရုံမှာအဲစင်းတိုင်ရာကအုတ်ချုပ်ရေးမှုနဲ့အငင်းပွားပြောဆိုမှုတွေရှိခဲ့ပြီးနောက်စစ်ကောင်စီတပ်ဖွဲ့ကသူ့ကိုလာရောက်ဖမ်းဆီးသွားတာပါ။အဖမ်းခံရတဲ့အမျိုးသမီးမှာကိုဝင်ရှိလရှိပါတယ်။သူကအုတ်ချုပ်ရေးရုံမှာအဲစင်းတိုင်ရင်နဲ့အုတ်ချုပ်ရေးမှုနဲ့စကားများပါတယ်။စကားများနေတုန်းကငါကအမေသမီးလို့ပြောလိုက်မိတယ်။အဲဒါကြောင့်လာဖမ်းတာလို့အမိမဖော်လို့သူသူ့ရဲ့မိတ်ဆွေတယောက်ကပြောပြပါတယ်။မတ်မျိုးမြင့်ဝင်းကိုစစ်ကောင်စီတပ်သားတွေနဲ့အုတ်ချုပ်ရေးမှုစုစုပေါင်း၈ယောက်ကလာရောက်ဖမ်းဆီးခဲ့တာဖြစ်ပြီးဘယ်နေရာကိုခေါ်ဆောင်သွားတယ်ဆိုတာကိုတော့လက်ရှိအချိန်ထိမသိရသေးပါဘူးခင်ဗျ။မန္တလေးတိုင်းဒေသကြီးမဟာအောင်မြေမြို့နယ်ရှိအချမ်းဘတ်စစ်ကောင်စီတပ်ဖွဲ့ဝင်တွေကပိတ်ဆို့ထားတဲ့စစ်ဆေးရေးဂိတ်တွေကိုဆန္ဒပြလူငယ်တွေကဩဂတ်စ်လ26ရက်မှာဖယ်ရှားခဲ့ပါတယ်။ငါတို့လမ်းငါတို့ပိုင်တယ်မတရားသောအမိတ်ဟူသမျှဖြီဆန်ကြစာရမ်းများချိတ်ဆွဲကမဟာအောင်မြေရှိတော်လိုင်းဤလူငယ်တွေကဆေးရနာရှင်ကိုစန့်ကျင်တဲ့လှုပ်ရှားမှုပြုလုပ်ခဲ့ကြတာလည်းဖြစ်ပါတယ်ဗီဒီယိုဖိုင်ကိုလည်းကြည့်ရအောင်ပါအခုတော့နိုင်ငံတကာဘက်ကိုသွားရအောင်ပါအမေရိကန်ဥဆောင်တဲ့ကဲထုံရေးလုပ်ငန်းတွေကို
လာမဲ့သတင်းပတ်မှာအဆုံးသတ်လိုက်ရမှာဖြစ်တယ်လို့သမ္မတဂျိုးဘိုင်ဒန်ကအတည်ပြုပြီးနောက်မှာတာလီဘန်တွေလက်အောက်ကနေအသက်ရှင်လွတ်မြောက်ရေးအတွက်အာဖဂန်ပြည်သူတွေဟာစိုးရိမ်တကြီးကြိုးပမ်းလာခဲ့ကြပါတယ်။ဩဂတ်စ်လ14ရက်ကစလို့ကဲထုတ်ပြီးခဲ့သူပေါင်း 8,000 ကျော်ထပ်မင်းရှိနေပေမဲ့တာလီဘန်အုပ်ချုပ်တဲ့အာဖဂန်နစ္စတန်မှာလက်စားချေတာတွေချိန်မုံနှိပ်ကွတာတွေရဲ့ချင်းချောက်မှုကနေလွတ်မြောက်ဖို့မျှော်လင့်ချက်နဲ့ကပူးလေစိတ်အပြင်ဘက်မှာလူအုပ်လိုက်ကြီးရှိနေစေဖြစ်ပါတယ်။ဘေးအန္တရာယ်ပိုရှိနေတဲ့အာဖဂန်ပြည်သူတွေအလုံးထွက်ခွာနိုင်မှာမဟုတ်ဘူးလို့ဥရောပမဟာမိတ်တွေကသတိပေးထားပေမဲ့အမေရိကန်အနေနဲ့သူ့ရဲ့တပ်တွေကိုဩဂတ်စ်လ31ရက်နောက်ဆုံးသတ်မှတ်ရက်မှာအပြီးရုံသိမ်းနိုင်လိမ့်မှာဖြစ်တယ်လို့သမ္မတဂျိုးဘိုင်ဒန်ကအင်္ဂါနေ့ကပြောခဲ့တာပါ။ကျွန်တော်တို့အမြန်ပဲပို့ပြီးတော့ကောင်းမွန်စွာအပြီးတက်နိုင်မှာပါ။ကဲထိုးရေးလုပ်ငန်းတွေမှာနေတိုင်းကျွန်တော်တို့တက်တဲ့အတွက်ဘေးရန်ရည်တွေထပ်ထပ်ပြီးတော့တိုးလာနေတယ်လို့သူကပြောပါတယ်။အခုတော့ဩဂတ်စ်လ31ရက်ကိုမကျော်လွန်စေပဲကဲထိုးရေးလုပ်ငန်းတွေအပြီးတက်နိုင်မဲ့လမ်းကြောင်းမှာကျွန်တော်တို့ရောက်ရှိနေပါပြီလို့ဂျိုးဘိုင်ဒန်ကဆိုပါတယ်။အမေရိကန်နဲ့မဟာမိတ်တွေဟာအေယာမတဲဖို့စစ်လေရင်တွေနဲ့နေစဉ်နေတိုင်းအာဖဂန်ထောင်ပေါင်းများစွာကိုကယ်ထုတ်နေပေမဲ့အခက်အခဲတွေတိုးလာနေပြီးစိုးရိမ်ဖွယ်အခြေအနေလည်းဖြစ်လာနေခဲ့ပါတယ်။2001ခုနှစ်မှာဖြုတ်ချခံခဲ့ရတဲ့လူမဆန်တဲ့ငါးနှစ်သာတာလီဘန်အုပ်ချုပ်ရေးတကြောပြန်လာတာနဲ့နိုင်ငံခြားစစ်တပ်တွေအနောက်မစ်ရှင်တွေနဲ့အမေရိကန်ချောထောင်နောက်ခံအရင်အစိုးရနဲ့ပူးပေါင်းလုပ်ကင်ခဲ့သူတွေကိုအကြမ်းဖက်ပြစ်ဒဏ်ခတ်မှာအတွက်အာဖဂန်ပြည်သူအများစုကစိုးရိမ်ကြောက်လန့်နေကြပါတယ်။1990ခုနှစ်တည်းကတာလီဘန်အုပ်ချုပ်ခဲ့ခြင်းအတွင်းပညာသင်ကွင်းနဲ့အလုပ်လုပ်ခွင့်ပိတ်ပင်ခံရပြီးအမျိုးသားအဖော်ပါမှအိမ်အပြင်ကိုထွက်ဝင်ရှိတဲ့အမျိုးသမီးတွေအတွက်အထူးသဖြင့်စိုးရိမ်နေရပါတယ်။ပြီးခဲ့တဲ့နှစ်20ကဖော်ဆောင်ခဲ့တဲ့တိုးတက်မှုတွေကိုကာကွယ်ဖို့ဆိုရင်တာလီဘန်တွေနဲ့ဆီဆက်ဆွေးနွေးရေးကိုနိုင်ငံတကာအတိုင်းဝိုင်းကကျင့်သုံးရလိမ့်မှာဖြစ်တယ်လို့ဂျာမနီဝန်ကြီးချုပ်အန်ဂျလာမာကဲကဗိုလ်ထောက်ဦးနေမှာပြောခဲ့ပါတယ်။ကျမတို့ရထားတဲ့အောင်မြင်မှုတွေကိုတနိုင်သမျှတာရှိခံအောင်ထိမ့်သိမ့်ရဟာကျမတို့ပန်းနိုင်ဖြစ်ရပါမယ်လို့သူကပြောကြားခဲ့ပါတယ်ခမရမကွေးတန်းဒီတာကြီးနမ်မောင်မြို့နယ်မှာဩဂတ်စ်လ26ရက်နေ့ညနေပိုင်းကဆေးရနာရှင်ပြုတ်ကြရေးဆန္ဒပြခဲ့ကြပါတယ်ဗီဒီယိုဖိုင်ကိုလည်းကြည့်အောင်ပါဒီဒီရကနီလာပြီးငါတို့အားလုံးတိုက်ပွဲဝင်မယ်ဤစီမားရဲ့သတင်းအစီအစဉ်ကိုဒီမှာခဏရင်နာကြပါရယ်ကြည့်ရှုခဲ့ကြတဲ့မိဘပြည်သူတူဦးချင်းစီကိုကျေးဇူးအထူးပဲတင်ရှိပါရယ်ကျွန်တော်တို့သတင်းနဲ့အတူတူပြန်ဆောင်ကြပါဦးမယ်